တစ်ခုတည်းပို့တဲ့အလုပ်တွေကိုတစ်ချိန်ထဲမှာပဲကျွန်တော်တို့လုပ်နိုင်တဲ့ skill မျိုးကိုပြောချင်တာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ multitasking skill လို့ပြောချင်တာဖြစ်ပါတယ်။ဒီနေ့အကြောင်းအရာလေးကကျွန်တော်တို့ multitasking skill အကြောင်းဖြစ်ပါတယ်။ multitasking ဆိုတာတော့ကျွန်တော်တို့ဒီ မတူညီတဲ့တစ်ခုထက်ပိုတဲ့အလုပ်တွေကိုတစ်ချိန်ထဲမှာလုပ်နိုင်တဲ့ skill ဖြစ်ပါတယ် skill hard skill ရှိတယ် hard skill လည်းတက်တယ် soft skill လည်းတက်တယ် skill တွေအများကြီးတခြား skill တွေအများကြီးတက်တယ်တက်ရုံနဲ့ဒါကိုပြောတာမဟုတ်ပါဘူး ဒီလိုတက်တာမျိုးပြောတာမဟုတ်ပါဘူး skill တွေအစုံတက်တာကိုပြောတာမဟုတ်ပါဘူး ပြောချင်တာတော့ဘာလဲဆိုတော့ဟိုကမတူညီတဲ့တစ်ခုထက်ပိုတဲ့အလုပ်တွေကိုတစ်ချိန်ထဲမှာပဲကျွန်တော်တို့ လုပ်နိုင်တဲ့ skill မျိုးကိုပြောချင်တာဖြစ်ပါတယ်ဒါကိုကျွန်တော်တို့ multitasking skill လို့ပြောချင်တာဖြစ်ပါတယ် ဒီ skill ရှိတဲ့သူတွေကတော့တကယ်ပဲ multi လုပ်နိုင်နေဆိုရင်တော့တစ်ချိန်ထဲမှာသူတို့ကအလုပ်တွေအများကြီးကိုပြီးမြောက်တဲ့အတွက် efficient ဖြစ်ပါတယ် အလုပ်တွေပြီးမြောက်တယ် employer တွေကလည်းချိန်နှက်ကြတယ်ကိုယ့်ရဲ့အတိုင်းဝိုင်းချမှာတယ်လူအများကနေပြီးတော့ဒါချစ်ကျူးကြတယ် ဒီ benefit တွေတော့ရပါတယ် သို့တော့ဒီဟာကိုလုပ်တဲ့ခါကျရင်တော့စနစ်တကျဆောင်ရွက်ဖို့တော့လိုပါတယ် အဲ့တော့စနစ်တကျမရှိဘူးဆိုရင်တော့လုပ်တွေမှာဦးစားပေးမှားတာတွေရှိတယ် နောက်အသေးစိတ်မလုပ်နိုင်တာတွေရှိတတ်ပါတယ်အကြောင်းအမျိုးမျိုးကြောင့်ပေါ့ဝန်ထမ်းအင်အားတွေ short ချ လိုက်ရတဲ့ အဖွဲ့အစည်းတွေမှာဆိုရင် ဝန်ထမ်းအင်အားတွေလျော့သွားတယ်အဲ့တော့ရှိတဲ့လူနဲ့ပဲနည်းနည်းနဲ့ကြဲကြဲဝိုင်းပြီးတော့ အလုပ်ကိုလုပ်ရတဲ့အခါမှာ ဝန်ထမ်းအင်အားရှိသလောက်နေပဲထားနိုင်သလောက်နေပဲအလုပ်လုပ်ကြရတဲ့အခါမှာဆိုရင်ရှိတဲ့သူတွေကငကိုလိုအပ်တဲ့သူတို့မှာရှိနေတဲ့ skill တွေပြင်နောက်ထပ်skill တွေကိုလေ့လာပြီးတဲ့အခါမှာ multitask ကိုသူတို့ကလုပ်ကြရတာရှိပါတယ်အဲ့ဒီလိုလုပ်နိုင်တဲ့သူတွေပဲအဖွဲ့အစည်းမှာ employer တွေကသူတို့ရဲ့အနေအထားအရခံနိုင်ရေးအရချန်ထားရတာမျိုးတွေလည်းရှိပါတယ်တခြားလူအင်အားတွေ short လိုက်ပြီးဆိုတဲ့အခါကျရင်ဒီလူတွေက multitasking လုပ်နိုင်တဲ့လူတွေကပဲဒီနေရာတွေမှာချန်ထားခြင်းခံရတာပဲရှိမယ်ကျန်တဲ့သူတွေကတော့ဒါလူလျှော့တဲ့အထဲတွေမှာပါသွားတာမျိုးတွေရှိနိုင်ပါတယ်အဲ့အတွက်ကိုယ်ကိုယ်တိုင်က multitasking skill ရှိတယ်ဆိုရင်တော့သူ့အတွက်အလုပ်အကိုင်းတွေကလည်းလွယ်နိုင်တဲ့အတွက်ကြံရှိနိုင်တဲ့အတွက်ရည်တည်နိုင်တဲ့အတွက်ကျွန်တော်ဒီ skill ရှိအောင်ဘယ်လိုလုပ်ကြမလဲဆိုတဲ့ဟာလေးကိုဒီနေ့ဒီအချိန်မှာပြောကြားပေးရခြင်းဖြစ်ပါတယ်အဲ့တော့ multitasking skill ရှိဖို့ဆိုရင်အရင်ဆုံးဘာလိုအပ်လဲဆိုရင်ကိုလိုရမယ့်အလုပ်တွေကိုကျွန်တော်တို့ချရေးထားဖို့လိုပါတယ်အဲ့တော့ပြောချင်တာတော့ to do list တွေကိုရေးဖို့လိုပါတယ်ချရေးထားပြီးဆိုရင်တော့ဒီချရေးထားတဲ့ဥစ္စာတွေကိုကျွန်တော်ဦးစားပေးအစီအစဉ်တွေသတ်မှတ်ဖို့လိုပါတယ်ဘယ်ဟာကိုတော့အရင်လုပ်မယ်ဆိုတာမျိုးပေါ့နော်ဦးစားပေးအစီအစဉ်တွေသတ်မှတ်တယ်ဆိုတဲ့နေရာမှာလဲ priority ကြွေးတဲ့ဥစ္စာပေါ့နော်ကျွန်တော်တို့ဟိုတစ်ပတ်မှာလဲပဲဒီပြောကြခဲ့တာရှိပါတယ် prioritization ဆိုပြီးတော့ပေါ့နော်ဦးစားပေးအစီအစဉ်တွေဘယ်လိုရေးချယ်မလဲဆိုတဲ့ဟာကိုပြောခဲ့ဖို့ရှိပါတယ် အဲ့ဒီအတိုင်းဆိုရင်ကျွန်တော်တို့ဘာရှိလဲဆိုတော့ဒီအားချက်လည်းဖြစ်တယ်အင်ပေါ်တန့်လည်းဖြစ်တယ်ပေါ့အရင်လဲလိုတဲ့အရေးလဲကြီးတယ်ဆိုတော့ကိစ္စအများစုကိုကျွန်တော်တို့ရွေးချယ်လိုက်မယ်ရွေးချယ်လိုက်ပြီးဆိုရင်ဒီဟာကဥစားပေးအစီအစဉ်တွေအဖြစ်နဲ့ရှိသွားနိုင်ပါတယ်ရှိသွားတဲ့ဥစားပေးအစီအစဉ်တွေမှာအုပ်စုပေါ့နော်ကျွန်တော်တို့ဒီမတူညီတဲ့အုပ်စုတွေကိုကျွန်တော်တို့ခွဲ
ပြောင်းလဲလုပ်ရမယ်ဆိုရင်ပေပါဝတ်အလုပ်တွေကိုဒါဆွလိုက်တယ်တပုံဆွလိုက်တယ်ဒါဆိုရင်ခုနကအပြင်ထွက်ဆရာရှိတဲ့အလုပ်တွေဆိုရင်ဒါတွေ့ရတွေ့ရတွေဆွလိုက်တာဖြစ်တဲ့အတွက်အပြင်ထွက်ဆရာရှိတယ်ဆိုရင်အပြင်ထွက်တဲ့ကိစ္စတွေကိုတခါလဲဆွပြီးတော့တဏှာကြောင့်လည်းဖြစ်ဖြစ်တရားထက်ဖြစ်ဖြစ်ဒါဆိုတော့သွားလို့ရတယ်မီတင်လုပ်ဆရာရှိတယ်ဆိုရင်မီတင်လုပ်ရမယ့်ဟ
ပေးအလုပ်တွေကိုအရင်လုပ်မလဲဆိုတဲ့ကိစ္စတွေကဘယ်အပရိုက်တိုက်ဇေးရှင်းဆွဲထားတဲ့အတိုင်းကိုပလန်ဆွဲအဲ့ပလန်ထဲမှာဆိုရင်တချို့အလုပ်တွေကကိုယ်ကိုယ်တိုင်လုပ်တာတွေရှိမယ်တချို့လုပ်တွေကတော့ဒယ်လီဂေးရှင်းပေါ့နောက်တဲ့အရေးကြီးတဲ့ဟာမျိုးတွေဒါဆိုရင်လည်းကျွန်တော်တို့ဒယ်လီဂေးရှင်းဒါသူများကိုလွှဲပေးလိုက်တာမျိုးတွေလည်းရှိမယ်အဲ့တချို့ကလည်းသူများကိုပေးရင်ပိုကောင်းတဲ့
resource ကြီးကဘယ်လောက်ကြာမှာလဲ။နောက် human resource တွေပေါ့ပြောချင်တာကတော့ကျွန်တော်လူဝင်အားတွေဘယ်လောက်ထိသ
ဒီကိုအဲ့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 ဒီကို
resource တွေကျွန်တော်တို့သတ်မှတ်ဖို့လိုတယ် financial resource လာ human resource လာလူဝင်အားငွေအားတရားတွေကိုသတ်မှတ်ဖို့လည်းလိုပါတယ်အဲ concentration အပြည့်နဲ့ငြိမ်ငြိမ်လေးထိုင်ပြီးတော့အာရုံစူးစိုက်ပြီးလုပ်ရမယ့်အလုပ်တွေရှိတယ်ဆိုရင်အဲ့ဒီအလုပ်တွေကိုနှောက်ယှက်ကင်းတဲ့နေရာမျိုးမှာတိတ်ဆိတ်တဲ့နေရာမျိုးမှာကိုယ့်ရဲ့ concentration ကောင်းကောင်းအာရုံစူးစိုက်မှုကောင်းကောင်းရှိနိုင်မယ့်နေရာမျိုးမှာကျွန်တော်ဒီဟာကိုအာရုံစူးစိုက်ပြီးတော့တည်တည်ငြိမ်ငြိမ်နဲ့လုပ်ဖို့လိုပါတယ်။ငါမှလုပ်เสียရတဲ့အများကြီးပဲဆိုတာမျိုးနဲ့ပူပန်ပြီးတော့လုပ်မယ်ဆိုရင်တော့ဒီအလုပ်မှာကဒီကတော့အာရုံစူးစိုက်မှုတွေကျော်သွားနိုင်ပါတယ်။ပြီးရင်အဲ့ဒီလိုမျိုးပုံစံနဲ့သွားတဲ့ဒီ multitasking အလေးအကျင့်တွေကိုကျွန်တော်အမြဲတမ်းအလေးအထတွေကိုပေါ့နော်ကျွန်တော်အမြဲတမ်းလေ့ကျင့်သွားပြီးတော့လုပ်မယ်ဆိုရင်တော့ကျွန်တော်အလုပ်တွေအများကြီးပြီးပြီးတော့ efficient ဖြစ်လာပါလိမ့်မယ်။ကိုယ့်ရဲ့နေရာမှာလည်းပဲနေရာပိတ်ခံရတဲ့လူအောင်မြင်တဲ့သူဖြစ်ပါလိမ့်မယ်။ C firm caring for well-being.